ကျွန်တော်ကလာတော့မပါရှီအောင်လေးနဲ့လေတမေဝါအစတွေကယူထားတာပါရှီအောင်လေးကျွန်တော်ဝေးကြမယ်ဆိုပြီးတော့အဲ့ဒါကျွန်တော်တို့ဟာဗိုလ်ချုပ်သေးကရွှေကုန်းသူအထက်တန်းပို့တဲ့တိုက်ကပေးတာပါစွန်သားညောင်လုံးအော်နော်တူတက်ပြတာတော့အဓိကတော့ဒီယူနီဖောင်းတွေစပွန်ဆာကြောင်းပါဒီဗာလဲဟိုဟာပေါ့ဟိုဟာဗာလဲဒီပါဦးနန်းတက်မင်းသားနန်းတက်မင်းသားမန်လေးကနန်းတက်မင်းသားပို့တဲ့တိုက်ကစွန်ဆာပေးတယ်ဒီ
ဟုတ်ရလာတော့ကွယ်ဘွားပေါ့မရသေးတဲ့လူတွေပို့ရသေးကြပါလေဘွားပေါ့ဟိုဟိုပြီးခဲ့တဲ့နေ့တွေနေ့တွေရရမယ်ရမယ်ကြာပြီးတော့မရသေးတဲ့လူတွေပေါ့နော်သူတို့တွေလည်းပို့ပြီးရသေးကြပါလေပြီးတော့ကျွန်တော်တို့ဓာတ်ပုတ်ဆိုလည်းဓာတ်ပုတ်စစ်စစ်တွေပဲဓာတ်ပုတ်စုရသေးကြပါလေโอเคဒီကျွန်တော်အဲ့လိုဖြစ်စေချင်တယ်ဘာပြောကယ်မီဘုတ်ဘွဲကပေးတာတယ်ပြိတ္တနဲ့တစ်ထက်ထဲချတာဆိုရ
Ciao.